ကချင်ပြည်နယ်မန်စီမြို့နယ်ထဲကစီခမ်းကြီးစက်ကောင်စီတက်စခမ်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ရခိုင်တပ်တော် AA နဲ့ PDF ပူပောင်းတပ်ဖွဲ့တွေကပြင်းထန်တဲ့လေကြောင်းတိုက်ခိုက်မှုတွေကြတဲ့အန်နေတင်ပိုက်လိုက်ပါရယ်။အဲဒီစခမ်းကြီးစက်တက်စခမ်းကို Free Fire 16ရက်နေ့ကစပြီးတွရောတိုက်ခိုက်ခဲ့ပြီး Free Fire 16ရက်နေ့ဒင်းလာနေ့မှာတင်ပိုက်လိုက်တာလို့တော်လွတ်ရေးတပ်ဖွဲ့တွေဘက်ကပြောပါရယ်။စီခမ်းကြီးစခမ်းတင်တိုက်ပွဲသေးစက်ကောင်စီတပ်ဖွဲ့ဝင် 30ကြောတည်ဆွံခဲ့ပြီးဆနေအောင်အရှင်ဖမ်းမိခဲ့ပါတယ်။ဒါအပြင် KNY ပူပေါင်းတက်တွေဖက်ကလည်း9ရောက်ထပ်မနေတည်ဆွံခဲ့တယ်လို့ပြောပါဗျ။စီခန်းပြေစက္ကောင်စီတက်စခန်းဟာခလာယာတင်ငါခလာယာတနက်တဲ့ခလာယာ16ခလာယာ23တဲ့ရင်တွေစုပေါင်းထားတဲ့မန်စီနဲ့မပိတ်မြို့ဂျားကအေးပါတဲ့ထောက်ပို့ view ဟာစခန်းဖြစ်ပါတယ်။